အားလုံးပဲမင်္ဂလာပါ Adobe Village မှာဖွင့်တဲ့ After Effects for Beginners online သင်တန်းလေးနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုမှာကျွန်တော်နည်းနည်းလောက်လေးမိတ်ဆက်ပေးခြင်းနဲ့အဲ့တော့ကျွန်တော်ဒီသင်တန်းရဲ့ရည်ရွယ်ချက်ကကြတော့ကိုယ့်ရဲ့ video editing level ကိုထပ်ပြီးတော့ upgrade ပြုလုပ်ခြင်းတဲ့သူတွေ graphic designer မှာတစ်ဆင့်ကျွန်တော်ဒီ motion designer အဖြစ် level upgrade ပြုလုပ်ခြင်းတဲ့သူတွေ After Effects ကိုဘာမှမသိသေးတဲ့သူတွေအတွက်ကိုယ်တိုင် project ပြုလုပ်တဲ့ရန်အတွက်ရည်ရွယ်ပြီးတော့သင်ကြားပေးထားတဲ့သင်တန်းမျိုးဖြစ်တယ်ပေါ့နော်အဲ့တော့သင်တန်းဒီ online course ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဘယ်မှသွားစရာမလိုဘူးကိုနေတဲ့နေရာမှာပဲကွန်ပျူတာနဲ့ Wi-Fi ရှိုံနဲ့လေ့လာနိုင်မဲ့သင်တန်းမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာသင်တန်းမှာဘာတွေသင်ကြားပေးထားလဲဒီလိုသင်တန်းမျိုးတက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကွန်ပျူတာ specification တွေရှိရမလဲပြီးတော့သင်တန်း online ကဘာလဲ software ကိုကျွန်တော်တို့က free ရမှာလားဘယ်လိုမျိုး plugin တွေကိုရမှာလဲဆိုတဲ့အကြောင်းကိုကျွန်တော်ဒီဗီဒီယိုမှာရှင်းပြပေးသွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အခုဖွင့်ထားတဲ့ပုံစံကကြတော့ After Effects ရဲ့ workspace ဖြစ်တယ်အဲ့တော့ workspace ဆိုတာဘာလဲပေါ့နော်ဒီနေရာမှာကြားဖြတ်ပြီးတော့ကျွန်တော်နည်းနည်းလောက်လေးရှင်းပြပေးလိုက်မယ်ပေါ့နော်အဲ့တော့ workspace ဆိုတာကြတော့ကျွန်တော်ဒီ Photoshop မှာလည်းရှိတယ် Premiere Pro မှာလည်းရှိတယ် Adobe Lightroom မှာလည်းရှိတယ် Adobe Illustrator မှာလည်းရှိတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုလို့ချင်း software တိုင်းမှာကျွန်တော်အလုပ်လုပ်တဲ့ချိန်မှာဒီ workspace ဒီ answer လို့ပုံစံသဘောတရားနဲ့တူပါတယ်ကျွန်တော်တို့ခဏလိုမဲ့အရာပေါ့နော်အနည်းဆုံးမှထားခြင်းအပြင်ကျွန်တော်တို့ workflow တွေကိုမြန်ဆန်စေဖို့အတွက် workspace ကိုကျွန်တော်အသုံးပြုရပါတယ်အဲ့တော့ software တိုင်းဒီ workspace ရှိတယ်အခုမြင်နေရတဲ့ပုံစံကြီးကကြတော့ကျွန်တော်ဒီ After Effects ရဲ့ workspace ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်သင်တန်းအကြောင်းမရှင်းပြသေးခင် After Effects နဲ့ပတ်သက်ပြီးတော့ knowledge တစ်ခုရှိစေရန်အတွက်ကျွန်တော်အကျဉ်းမြင့်လေးပြောပြပေးမယ်ပေါ့နော်အဲ့တော့ဘယ်ဘက်ပေါ်ထောင်းမှာပေါ်နေရကြတော့ကျွန်တော်ဒီ project panel ဖြစ်တယ်ပေါ့နော်အဲ့တော့ project panel မှာကြတော့ကျွန်တော်ဒီ files တွေကိုကျွန်တော်တို့က import ပြုလုပ်မယ်ဟုတ်ပြီနော်ကို editing ပြုလုပ်ခြင်းနဲ့ animating ပြုလုပ်ခြင်းနဲ့ဒီ graphic တွေ title text တွေကိုဒီနေရာမှာကျွန်တော်က import ပြုလုပ်မှာဖြစ်တယ်အဲ့တော့ကျွန်တော်အလဲကိုလာမယ်ဆိုလို့ရှိရင် composition panel ဒီကောင်ကကြတော့ကျွန်တော် editing ပြုလုပ်ထားတဲ့ animation ပေးထားတဲ့ကောင်တွေကို preview အနေနဲ့ကျွန်တော်ကပြန်ကြည့်မှာဖြစ်တယ်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော် footage panel ရှိတယ်ဒါကြောင့်ကျွန်တော် video တွေကိုဒါတက် panel တစ်ခုအနေနဲ့ထပ်ပြီးထုတ်ထားတဲ့အကြောင်းအရာဖြစ်တယ်ညာဘက်မှာကျတော့ကျွန်တော်effects တွေ essential graphics တွေ plugin တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ editing ပြုလုပ်မဲ့ချိန် animation ပေးမဲ့ချိန်မှာကျွန်တော်လိုအပ်တဲ့အကြောင်းအရာတွေကိုဆွဲချပြီးတော့ drag and drop နည်းနဲ့ဆွဲထည့်ပြီးအသုံးပြုမဲ့ panel လေးတွေဖြစ်တယ်ပေါ့နော်အဲ့တော့အောက်ဆုံးမှာရှိတဲ့ကောင်ကကျတော့ timeline panel ဖြစ်တယ်ဒီကောင်ကကျတော့ကျွန်တော်တို့တကယ် editing ပြုလုပ်မဲ့နေရာဖြစ်တယ်ဒီနေရာမှာကျွန်တော်တို့က text တွေ graphic တွေ footage တွေ still images တွေကိုအကုန်လုံးရောသမမွေပြီးတော့ကျွန်တော်တို့ဒီ keyframe တွေနဲ့ position တွေ rotation တွေ opacity နဲ့ပတ်သက်ပြီးတော့ keyframe တွေကိုကျွန်တော် setting ချမှာဖြစ်တယ်ဒါဒီသူ့ရဲ့ workspace ဖြစ်တယ်ပေါ့နော်အဲ့တော့ panel နဲ့ဖွဲ့စည်းတည်ဆောက်ထားတာကို workspace လို့ခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီသင်တန်းမှာဘယ်အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့သင်ကြားပေးထားလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးမယ်โอเคနော်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင် footage တွေကိုသွားလိုက်မယ်ဒီမှာ02ဆိုတဲ့ footage တွေကိုကျွန်တော်ရွှေ့လိုက်မယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီသင်တန်းမှာသင်ပေးထားတဲ့အနှစ်ချုပ်တွေကဘာတွေလဲကိုးဆောင်လိုင်းတွေအကျမ်းမြင့်ကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့က session အနေနဲ့၄ခုပါမယ် episode ကကြတော့ကျွန်တော်တို့33ခုပါသင်ကြားချိန်နာရီကကြတော့လေးလာမယ်နာရီပေါင်းကကြတော့ nearly 30 hours ဖြစ်တယ်နာရီ30နီးပါးဖြစ်တယ်ပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ software တွေအနေနဲ့ကျွန်တော် free ရမယ်ဒါ craft version တွေဖြစ်တယ်ပေါ့နော်ကျွန်တော်နဲ့အတူတူ like ကျင့်နိုင်မှုအတွက် project files တွေကို download link အနေနဲ့ရမှာဖြစ်တယ်နောက်တစ်ခုကကြတော့ gist file တွေရမယ်ပေါ့နော် After Effects templates တွေရမယ်ပြီးရင် fonts တွေရမှာဖြစ်တယ်အဲ့တော့ plugin အနေနဲ့ဘာရအောင်လဲဆိုလို့ရှိရင်ကျွန်တော် Regine Universe plugin တွေရမယ် Motion Factory plugin ရမယ် Collage plugin ရမယ်ဟုတ်ပြီနော်ဒါကကြတော့ကျွန်တော်တို့သင်တန်းမှာသင်ကြားပေးထားတော့အနှစ်ချုပ်ဖြစ်တဲ့ session 4ခု episode 33ခုနာရီပေါင်း30နီးပါး software တွေ project files တွေ gifts တွေနဲ့ plugin တွေကိုဒီ After Effects သင်တန်းမှာရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်နောက်ထပ် footage တစ်ခုကိုသွားလိုက်မယ်ပေါ့နော်ကျွန်တော်ကဒီသင်တန်းကိုတက်မယ်ဆိုလို့ရှိရင် computer requirements ကဘယ်လောက် at least ပေါ့နော်အနည်းဆုံးရှိရမှာလဲအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်နှစ်ချမ်းခွဲထားတယ် Windows user တွေနဲ့ Mac user တွေဆိုပြီးတော့ကျွန်တော်နှစ်ချမ်းခွဲထားတယ်အဲ့တော့ကျွန်တော်အခုပြထားတဲ့ specification လေးရကြတော့ at least ဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကိုယ်ဆက်မှာရှိရမယ် minimum requirements ဖြစ်တယ်ပေါ့နော်အဲ့တော့ဟုတ်ပြီ Windows user တွေဆိုလို့ရှိရင်ကျွန်တော်တို့က CPU မှာဆိုလို့ရှိရင်Intel AMD Quad 9ရှိရမယ်ကျွန်တော် Intel ဆိုလို့ရှိရင်ကျွန်တော်7 channel လောက်အနည်းဆုံးရှိရမယ်ပေါ့နော် AMD အနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော် Ryzen 3000ပုံစံမျိုးလေးရှိရမယ်ပေါ့နော်အဲ့တော့ RAM ဆိုလို့ရှိရင်ကျွန်တော်တို့က 16GB လောက်ကျွန်တော်ကရှိဖို့လိုမယ် Graphics ဆိုလို့ရှိရင်ကျွန်တော်က 2GB လောက်ရှိဖို့လိုမယ် Software installation လုပ်ဖို့အတွက် space ကကြတော့ကျွန်တော် plugin အနေနဲ့ပေါင်းမယ်ဆိုလို့ရှိရင်10နဲ့ကျွန်တော် 15GB ကြားထဲမှာနေရာလေးရှိဖို့လိုမယ်အဲ့တော့ကျွန်တော် mass သမားတွေအတွက်ဆိုလို့ရှိရင်လည်းကျွန်တော်အခုညာဘက်မှာပြထားတဲ့ specification တိုင်းပဲ at least ပေါ့နော်အနည်းဆုံးလေးရှိဖို့လိုဟုတ်ပြီနော်အဲ့တော့ဒါကကြတော့ကျွန်တော် computer requirements နဲ့ပတ်သက်ပြီးတော့ After Effects သင်တန်းကို join မဲ့သူတွေအတွက်အနည်းဆုံးရှိရမယ်
computer requirements တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီဘိုင်းမှာကျတော့ကျွန်တော် course outline လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးမယ်အဲ့တော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ session ဒီကျွန်တော်၄ခုပါတယ်ပထမ session မှာကျတော့ကိုက After Effects နဲ့ပတ်သက်ပြီးတော့ဘာမှမသိသေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ basic အနေနဲ့သိရမယ့်အကြောင်းအရာတွေကနေပြီးတော့စပြီးတော့သင်ပေးထားတယ်ဟုတ်ပြီနော်အဲ့တော့ episode 1မှာဆိုလို့ရှိရင် interface နဲ့ workspace အကြောင်းကိုကျွန်တော်ရှင်းပြထားတယ်ပြီးရင်ကျွန်တော် importing ပြုလုပ်တာ files တွေကိုကျွန်တော်တို့က import ပြုလုပ်တဲ့အချိန်မှာဘယ်လိုမျိုးအကြောင်းအရာတွေကိုကျွန်တော်သတိထားရမလဲ file formats တွေကွဲတဲ့ပုံမှာမူတည်ပြီးတော့ဘယ်လိုမျိုး import ပြုလုပ်ရမလဲဆိုတဲ့အကြောင်းအရာလေးကိုသင်ပေးထားတယ်ထပ်ပြီးတော့ကျွန်တော် folder structure ပြုလုပ်တဲ့အဆင့်တွေကိုလည်းကျွန်တော်သင်ပေးထားတယ် episode 3မှာကျတော့ကျွန်တော်တို့ဒီ composition တစ်ခုကိုဘယ်လိုမျိုးတည်ဆောက်မလဲဘာကြောင့်တည်ဆောက်ဖို့လိုတာလဲ composition ဆိုတာဘာလဲအဲ့တော့ဒီနေရာမှာကျွန်တော် knowledge တစ်ခုအနေနဲ့ပြောချင်တာက composition ဒီကျွန်တော် Adobe Premiere Pro မှာဆိုလို့ရှိရင်ကျွန်တော် sequence သဘောတရားနဲ့အတူတူပဲဖြစ်တယ်ဒီထဲမှာကျွန်တော်က files တွေကိုရောသမမွေပြီးတော့ editing ပြုလုပ်မယ် animation ပေးမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာနောက်တဲ့ knowledge တစ်ခုအနေနဲ့ထပ်ပြီးတော့ပြောချင်တာက Adobe After Effects ဒီ animation ပေးတဲ့ software တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ motion design ကိုပြုလုပ်ဖို့အတွက်အခြေခံထားတဲ့ software တစ်ခုဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ Adobe Premiere Pro မှာပြုလုပ်တဲ့ပုံစံလိုမျိုး audio နဲ့ပတ်သက်တဲ့ sound design တွေ music တွေနဲ့ပတ်သက်ပြီးတော့သူဒီပြုလုပ်လို့ရမှာမဟုတ်ပါဘူးဟုတ်ပြီနော်ကိုကတကယ်လို့ sound editing တွေကိုပြုလုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီ software ကသင်လေးလာမယ် software မဟုတ်ပါဘူးဒါ motion design ကိုပြုလုပ်တဲ့ platform တစ်ခုဖြစ်တယ်ဒါလေးကိုကျွန်တော်သိစေချင်တယ်အဲ့တော့ကျွန်တော်ရဲ့ Adobe page မှာလည်း Adobe After Effects နဲ့ Adobe Premiere Pro ကွာခြားတဲ့သူ့ရဲ့အားသာချက်အားနည်းချက်လေးကိုကျွန်တော် blog လေးလုပ်ပြီးတော့ဗောနော်စာရေးပြီးတော့ကျွန်တော်တင်ပေးထားတာရှိတယ်ကျွန်တော်တွားဖတ်ကြည့်နိုင်ပါတယ်ဟုတ်ပြီနော်အဲ့တော့ episode 4မှာကျတော့ timeline ပန်တဲ့အကြောင်းတွေ layer transformation အကြောင်းတွေကျွန်တော်သင်ပေးထားတယ် episode 5မှာကျတော့ကျွန်တော် toolbar အကြောင်းတွေကိုကျွန်တော်ရှင်းပြပေးထားတယ်အဲ့တော့ toolbar ကျတော့ကျွန်တော်ဒီပေါ်မှာရှိနေတဲ့အကြောင်းတွေဖြစ်တယ်ပြီးနောက်တစ်ခုကကျတော့ကျွန်တော် track map အသုံးပြုပုံတွေ track map ဒီဘယ်နှမျိုးရှိလဲ alpha map luma map ရှိတယ်ဘာကြောင့်ကျွန်တော်တို့က track map ကိုအသုံးပြုရတာလဲဘယ်လိုမျိုးအသုံးပြုရတာလဲဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးထားတယ်နောက်ထပ် episode number 7မှာကျတော့ pre-compose ကိုဘာကြောင့်ပြုလုပ်ဖို့လိုတာလဲနော်အဲ့တော့ YouTube မှာပဲဖြစ်ဖြစ်တခြား course တွေမှာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီကိုယ့်ဘာကို self study လုပ်နေတဲ့အချိန်ကြလို့ရှိရင် pre-compose ကိုခဏခဏပြုလုပ်ကြတဲ့ခြေနေမျိုးတွေရှိတယ်အဲ့တော့ကျွန်တော်တို့ကတချို့ခြေနေမျိုးတွေမှာမသိလိုက်ဘူးဘာကြောင့် pre-compose ပြုလုပ်ဖို့လိုတာလဲနော်အဲ့တော့ဒီ episode 7မှာကျွန်တော်ရှင်းပြပေးထားတယ် episode 8မှာကျတော့ parent link အသုံးပြုပုံကြောင်းကိုရှင်းပြထားတယ်အဲ့တော့ကျွန်တော်ရဲ့သင်တန်းတွေမှာရှင်းပြတဲ့ပုံစံပဲသူ့ရဲ့ definition ကိုကျွန်တော် Adobe ရဲ့ website မှာသွားပြီးတော့ကျွန်တော်တို့ကဖတ်ပြတယ်ပေါ့နော်ဖတ်ပြီးတော့မှမြန်မာလိုပြန်ရှင်းတယ်အဲ့တော့သင်တန်းသားအနေနဲ့ကိုကအင်္ဂလိပ်စာကိုမသိဘူးဆိုလို့ရှိရင်လည်းစိတ်ပူစရာမလိုကျွန်တော်ကအင်္ဂလိပ်လိုကြီးပဲလိုက်ပြီးတော့ဖတ်ပြတာမဟုတ်ဘူးမြန်မာလိုပါပြန်ပြီးတော့ရှင်းပြထားတာဖြစ်တယ် definition ကိုအင်္ဂလိပ်လိုဖတ်ပြတာမဟုတ်ဘူးမြန်မာလိုပြန်ပြီးရှင်းပြတာဖြစ်တယ်ဒါပေမဲ့ After Effects နဲ့ပတ်သက်ပြီးတော့သင်တန်းတစ်ခုလုံးကိုလေ့လာတဲ့အချိန်မှာအင်္ဂလိပ်လိုသိဖို့မလိုတော့လဲပဲသူ့ရဲ့ tense တွေနဲ့ပတ်သက်ပြီးတော့ terminology အသုံးအနှုန်းတွေနဲ့ပတ်သက်ပြီးတော့ကိုကတော့ memorizeမှတ်မိနေဖို့လိုတယ်ပေါ့နော်ဒါကလည်းသင်တန်းကိုလေ့လာတဲ့အချိန်မှာကျွန်တော်ခဏခဏပြောတဲ့ပုံစံကိုမှတ်မိသွားမှာဖြစ်တဲ့အတွက်ကြောင့်မလို့အထူးတလဲစိတ်ပူနေစရာမလိုဟုတ်ပြီနော်အဲ့တော့ episode 9မှာဆိုလို့ရှိရင် new object ကိုဘာကြောင့်အသုံးပြုဖို့လိုတာလဲပြီးရင်နောက်တစ်ခုကကြတော့ဒီ files တွေပျောက်သွားတဲ့အချိန်ကြလို့ရှိရင်ဘယ်လိုမျိုး relink reload ဘယ်လိုမျိုးပြုလုပ်ရလဲဒီအကြောင်းကိုကျွန်တော်ရှင်းပြပေးထားတယ် episode 10မှာကြတော့ Pandu အသုံးပြုပုံကြောင်းရှင်းပြပေးထားတယ်အဲ့တော့ After Effects ဒီ Adobe Illustrator လိုမျိုးကျွန်တော် graphic တွေကိုလုံးဝပေါ့နော် totallyဆွဲလို့ရတဲ့ program တစ်ခုမဟုတ်တော့လဲပဲသူ့ထဲမှာလိုအပ်တဲ့ဒီ geometry နဲ့ဆိုင်တဲ့ graphic တွေ shape တွေကိုအားလုံးဒီပါဆွဲလို့ရအောင်เนาะပြုလုပ်ပေးထားတဲ့ program တစ်ခုဖြစ်တယ်ပေါ့เนาะအဲ့တော့ episode 11မှာဆိုလို့ရှိရင် rotoscoping ဆိုတာဘာလဲဒီအကြောင်းကနေပတ်သက်ပြီးတော့ကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်ဒါကကျွန်တော် section 2မှာပါတဲ့အကြောင်းအရာတွေဖြစ်တယ်အဲ့တော့ section 2မှာကျွန်တော် episode 7ကိုထပ်ပြီးသွားမယ်ဆိုလို့ရှိရင် footage editing နဲ့ time stretching ပြုလုပ်တာတွေ reverse တွေဒီလိုပုံစံမျိုးအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒါလေ့လာကြမယ်ပေါ့နော်အဲ့တော့ episode 7မှာကျွန်တော်လေ့လာမယ့်အကြောင်းအရာကြတော့ Adobe Premiere Pro ထဲမှာလေ့လာတယ်ပေါ့နော် video editing နဲ့ပတ်သက်တဲ့အကြောင်းအရာကြီးလည်းဖြစ်လိမ့်မယ်အဲ့တော့ဒီနေရာမှာသင်တန်းသားအနေနဲ့သင်တန်းတက်မဲ့သူတွေအနေနဲ့သိရမယ့်အကြောင်းအရာတစ်ခုက After Effects ဒီ video editing ပြုလုပ်တဲ့အချိန်မှာ Adobe Premiere Pro လောက် powerful ဖြစ်မှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်က motion design ဖြစ်သွားတဲ့အချိန်မှာလိုအပ်ရင်လိုအပ်တယ်လို့ footage တွေနဲ့ပတ်သက်ပြီးတော့ editing ပြုလုပ်လို့ရအောင်တော့သူဒီ program ဆွဲပေးထားတယ်သူကကြတော့ motion design တွေဖန်တီးမှဖြစ်တဲ့အတွက်ကြောင့်မလို့ footage နဲ့တော့တိတ်ပြီးတော့မသက်ဆိုင်ဘူးဒါပေမဲ့လိုအပ်ရင်ပြုလုပ်လို့ရအောင်တော့လည်းသူကထည့်ပေးထားတယ်နော်ဒီကြောင်းလေးနဲ့ပတ်သက်ပြီးတော့လည်းသိသနာဖြစ်တဲ့အတွက်ကြောင့်မလို့ episode 7မှာကျွန်တော်အခြေတဝင်းရှင်းပြပေးထားတယ် episode 73မှာကျတော့ blending မှုအကြောင်းတွေ
ဒါ Photoshop သုံးမှုတဲ့သူ Adobe Illustrator သုံးမှုတဲ့သူဆိုလို့ရှိရင်ဒါပြဿနာမရှိဘူး blending မှုဆိုတာဘာလဲဆိုတာကိုသိတယ် Adobe Premiere Pro ထဲမှာလည်းပါတယ်ဟုတ်ပြီနော်အဲ့တော့ After Effects ထဲမှာလည်း blending မှုကြောင်းနဲ့ masking အသုံးပြုနည်းကိုကျွန်တော်ရှင်းပြထားတယ်အပြီးဆုံးဆက်လေးမှာကျတော့ test bubble pop up animation ပြုလုပ်တဲ့ပုံစံကို theory သဘောတရားလေးတွေနဲ့ရော project တစ်ခုကိုပြုလုပ်တဲ့ပုံစံတွေနဲ့ရောပေါင်းဆက်ပြီးတော့ရှင်းပြပေးထားတယ်အပြီးဆုံးဆက်5မှာကျတော့ colorful transition တစ်ခုပြုလုပ်ပုံပြုလုပ်နည်းကိုရှင်းပြပေးထားတယ်အဲ့တော့ colorful transition ကိုပြုလုပ်တဲ့ချိန်မှာ timeline panel တွေမှာပေါ့နော် layers တွေကိုကျွန်တော်တို့ကကောင်းကောင်းကင်တွယ်တတ်ဖို့ပြီးနောက်တစ်ခုက duplicate လုပ်တဲ့ချိန်မှာ group တွေလုပ်တဲ့ချိန်မှာ effects တွေ contents တွေမျက်စိရောတော့မှဖြစ်တဲ့အတွက်ကြောင့်မလို့ဒီ project လေးနဲ့ပေါင်းပြီးတော့ကျွမ်းကျင်ပြုလုပ်တတ်ဖို့အတွက်ရည်ရွယ်ပြီးတော့ပင်ကြားပေးထားခြင်းဖြစ်တယ် episode 16မှာကျတော့ကျွန်တော်တို့ဒီ motion tracking အသုံးပြုနည်းကိုရှင်းပြပေးထားတယ်ဒါကလည်းကျွန်တော် project တစ်ခုပြုလုပ်ရင်လည်းပဲသွားတဲ့အကြောင်းအရာဖြစ်တယ်ပေါ့နော်အဲ့တော့ episode 19မှာကျတော့ screen replacement ပေါ့နော်ကျွန်တော်တို့ဒီ tracker markers လိုပုံစံမျိုးတွေ green screen တွေနဲ့ laptop screen တွေမှာကိုထည့်ချင်တဲ့ presentation လုပ်ချင်တဲ့ footage တစ်ခုကိုဘယ်လိုမျိုးယုံကြည်ရှိနဲ့ကျွန်တော်တို့က replacement လုပ်ရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ project တစ်ခုကိုပြုလုပ်ရင်လည်းရှင်းပြပေးထားတယ် episode 16မှာကျတော့ကျွန်တော်ဒီ still images တွေကို motion ထည့်တဲ့ပုံစံဒီနေ့အပြင်ပြောမယ်ဆိုလို့ချင်းဓာတ်ပုံတွေရုပ်တွေဖြစ်တယ်ဒါမှကိုက boring မဖြစ်ရအောင်ပေါ့နော်ပြင်းဖို့မကောင်းအောင်လို့ motion လေးတွေဘယ်လိုမျိုးထည့်ရလဲအဲ့လိုထည့်တဲ့ချိန်မှာကျွန်တော်ဘယ် tools တွေ theory သဘောတရားလေးတွေကိုယူသုံးရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော် project တစ်ခုပြုလုပ်ရင်လည်း episode 16မှာရှင်းပြထားတယ် episode 19မှာကျတော့ကျွန်တော် low one တစ်ခုပြုလုပ်တယ်ပြီးရင်ကျွန်တော်တို့ဒီ motion graphic mockup အသုံးပြုနည်းကိုရှင်းပြထားတယ်ဟုတ်ပြီနော်အဲ့တော့ဒီ low one တက်ကကြတော့ရိုးရှင်း simple ဖြစ်တဲ့ low one တက်ပြုလုပ်ပုံပြုလုပ်နည်းတော့မဟုတ်ဘူး beginners တယောက်အနေနဲ့ကျွန်တော်ဒီ reveal height သဘောတရားလေးတွေပေါ့နော် masking သဘောတရားလေးတွေကိုပါပြုလုပ်ရင်လည်းကျွန်တော် shape လေးတွေဆွဲပြီးတော့ဒီ motion graphic တစ်ခုကိုပြုလုပ်တယ်အဲ့တော့ဒုတိယပိုင်းမှာကျတော့ကျွန်တော်ဒီ motion graphic ကို export ထုတ်တဲ့ချိန်မှာကိုယ့်ရဲ့တခြားထပ်အသုံးပြုမဲ့ပေါ့နော် other projects တွေမှာ reuse အနေနဲ့ဘယ်လိုမျိုးအသုံးပြုရမလဲ essential graphic panel တွေမှာ templates တစ်ခုအနေနဲ့ဘယ်လိုမျိုး export ထုတ်ရမလဲဆိုတဲ့အကြောင်းအရာလေးအစားကျွန်တော်ရှင်းပြပေးထားတယ်ဒါ session 2ဒီ important scale ဆိုတဲ့ title အောက်မှာတွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ basic ကနေပြီးတော့ထပ်ပြီးတော့ upgrade လုပ်ပြီးတော့အရေးကြီးတဲ့ skills တွေကိုထပ်ပြီးတော့သင်ထားပေးတဲ့ session တစ်ခုဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်နောက် footage တစ်ခုကိုဆက်သွားလိုက်အောင်အဲ့တော့ဒီ episode တွေကလည်း session 2ဆိုတဲ့ important skills ထဲမှာပါတဲ့ episode တွေပဲဖြစ်တယ်ပေါ့နော်အဲ့တော့ episode 20မှာဆိုလို့ရှိရင်ကျွန်တော် lower တက်နောက်တစ်ခုကိုထပ်ပြုလုပ်တယ် mockup အသုံးပြုနည်းကိုကျွန်တော်ထပ်ပြတယ်အဲ့တော့ဒီ lower တက်ကကြတော့နည်းနည်းလေး update ဖြစ်တယ် beginner တယောက်အနေနဲ့မလို့တော့လဲပဲကျွန်တော်ကတချို့ projects တွေ tools တွေ effects တွေကိုကျွမ်းကျင်အသုံးပြုတတ်စီရန်ရည်ရွယ်ပြီးတော့ဒီ lower တက်ကလေးကိုကျွန်တော်တို့ပြုလုပ်ကြမယ်ပေါ့နော်အဲ့တော့ episode 21မှာကျတော့ templates အသုံးပြုနည်းဖြစ်တယ်ပေါ့နော်ကိုက internet ပေါ်ကနေပြီးတော့ဒီ free ရလို့ပဲဖြစ်ဖြစ် website တစ်ခုခုကနေပြီးတော့ပဲဒီ After Effects templates တစ်ခုခုရလာတဲ့ချိန်မှာကိုယ့်ရဲ့ project တွေမှာဘယ်လိုမျိုးအသုံးပြုရမလဲအသုံးပြုတဲ့ချိန်မှာကျွန်တော်ကဘာတွေကိုသတိထားရမလဲအဲ့တော့ကျွန်တော်တို့ပြင်ချင်တာပြင်ပြီးသွားတဲ့ချိန်မှာလည်းဒီ templates ကိုကျွန်တော်တို့ကနောက်ထပ် other projects တွေမှာဘယ်လိုမျိုး reuse အနေနဲ့အသုံးပြုဖို့အတွက်ဘာတွေကိုသတိထားရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော် episode 21မှာသင်ပေးထားရပါတော့အဲ့တော့ episode 22ကကြတော့ Red Giant Universe plugin အသုံးပြုနည်းကိုသင်ပေးထားတယ်အဲ့တော့ဒီ plugin ကကြတော့သင်တန်းထဲမှာ free ရမှာဖြစ်တယ်ကျွန်တော်သင်တန်း group တွေကိုရောက်တာနဲ့ဒီ software တွေကို installation ဘယ်လိုမျိုးပြုလုပ်ရလဲ download link ကိုဘယ်နေရာမှာယူရလဲဆိုတဲ့အကြောင်းအရာလေးအစားအသေးစိတ်ရှင်းပြတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ episode 20မှာလည်းအသုံးပြုနည်းကိုကျွန်တော်ပြန်ပြီးတော့သင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့သင်တန်းပြီးသွားတာနဲ့ဒီ plugin တွေကိုကျွမ်းကျင်အသုံးပြုတတ်သွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ plugin တွေဒီကိုယ့်ဘာကို website မှာရှာကြည့်လို့ရတယ်ဈေးနဲ့တဲ့ plugin တွေမဟုတ်နော်ဒါလေးကိုကျွန်တော်သိစေချင်တယ်နော်အဲ့တော့ episode 23မှာကျတော့ expression ဘယ်လိုမျိုးအသုံးပြုမလဲအဲ့တော့ expression ကကျတော့ programming အနေနဲ့ပြောမယ်ဆိုလို့ရှိရင် JavaScript ကိုအသုံးပြုပြီးတော့ဖန်တီးထားတဲ့ program တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က graphics တွေကို animation ပေးမယ်ဆိုလို့ရှိရင် keyframe တွေကိုထပ်ခါပြန်ပြီးတော့အသုံးမပြုရအောင်အတွက်ရည်ရွယ်ပြီးတော့ expression ကိုကျွန်တော်တို့ကယူသုံးရတယ်ဟုတ်ပြီနော်အဲ့တော့ expression ထဲမှာကျွန်တော်တို့ကသက်ဆိုင်ရာ code ကလေးတွေကိုရေးထည့်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ animation ပေးတဲ့ process ကအချိန်တူတူနဲ့ workflow တစ်ခုအပြီးတော့မှာဖြစ်ပါတယ်ဒါဒီ expression ဖြစ်တယ်ပေါ့နော်အဲ့တော့ episode 24မှာကျတော့ကျွန်တော်တို့ဒီ plugin တစ်ခုပဲ motion factory plugin အသုံးပြုနည်းကိုကျွန်တော်ရှင်းပြပေးထားတယ်အဲ့တော့ motion factory ဒီကျွန်တော်ဒီညာဘက်မှာရှိနေရအခုမြင်နေရတဲ့ကောင်ဖြစ်တယ်ဒီ plugin တွေဒီအရန်ကိုကောင်းတဲ့ plugin တွေဖြစ်ပါတယ်အဲ့တော့သင်တန်းတက်တာနဲ့ဒါတွေဒီ free ရမှာဖြစ်ပါတယ်အဲ့တော့ episode 25မှာဆိုလို့ရှိရင် continually restore သဘောတရားနဲ့ collage back plugin အသုံးပြုနည်းကိုကျွန်တော်ရှင်းပြထားတယ်26မှာကျွန်တော် background animationဒါစပြီးတော့ပေးကြမယ်ပေါ့နော် project တွေကိုကျွန်တော်ပြုလုပ်ကြမယ်ပြီးနောက်တစ်ခုကကျတော့ collage as animation တွေတစ်ခုကိုဘယ်လိုမျိုးပြုလုပ်ရမလဲဆိုတဲ့အကြောင်းအရာကို project တစ်ခုလေးပြုလုပ်ရင်းနဲ့တတိထားမဲ့ check ကလေးကိုကျွန်တော်တို့အခြေတွင်လေ့လာမှာဖြစ်ပါတယ်
တော့ episode 20ခုမှာကြတော့ 3D နဲ့ပတ်သက်ပြီးတော့ကျွန်တော် view တွေကိုကြည့်တတ်ဖို့အတွက် camera layer အသုံးပြုနေကိုရှင်းပြပေးထားတယ်အဲ့တော့ဒီ camera layer ကကြတော့ကျွန်တော်ဒီငယ်ငယ်တုန်းက drawing တွေဆွဲတဲ့ချိန်မှာဒါ engineering ဘာသာရပ်ကနေပြီးတော့လာတဲ့သူတွေဆိုလို့ရှိရင်သိလိမ့်မယ်ပေါ့နော်ကျွန်တော် view မှုတွေရှိရပါတော့ object တစ်ခုကိုအပေါ်စီကနေကြည့်ရဆိုလို့ရှိရင်ဘယ်လိုပုံစံမျိုးပေါ်လဲညာဘက်ကကြည့်ရဆိုလို့ရှိရင်ဘယ်လိုပုံစံမျိုးပေါ်လဲဘယ်ဘက်ကကြည့်ရဆိုလို့ရှိရင်ဘယ်လိုပုံစံမျိုးပေါ်လဲရှေ့တက်ရကြည့်ရဆိုလို့ရှိရင်ဘယ်လိုပုံစံမျိုးပေါ်လဲဒီ view မှုတွေနဲ့ပတ်သက်ပြီးတော့ဒါအကျယ်တွင်ကြည့်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ကြီးပုံကြီးလေးတွေကိုလည်းကျွန်တော်အသေးစိတ်ရှင်းပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ဘာမှစိတ်ပူစရာမလိုအဓိကကိုက practice နဲ့ live ပြီးတော့လေ့ကျင့်ပေးဖို့ပဲလိုပဲဟုတ်ပြီအဲ့တော့ကျွန်တော် session 3မှာကျတော့ animation နဲ့ပတ်သက်ပြီးတော့စပြီးဆက်သွားမယ်အဲ့တော့ session 3မှာကျွန်တော်က basic animation နဲ့ပတ်သက်ပြီးတော့ဆက်လက်သင်ကြားမှာဖြစ်တယ်ပေါ့နော်အဲ့တော့ session 3ရဲ့ပထမဆုံး episode ဖြစ်တဲ့ episode 28မှာကျတော့ animation တွေကိုစပေးတဲ့ချိန်မှာသတိထားမယ် key frame တွေကိုကျွန်တော်ကစပြီးတော့ချင်းကတ်တယ်အဲ့တော့ key frame အမျိုးအစားဘယ်နှမျိုးရှိလဲ types of key frame ကြောင့်လေ့လာမှာဖြစ်တယ်နောက်တစ်ပိုင်းကကျတော့ဒီ key frame တွေကို smooth ဖြစ်အောင်ပြုလုပ်တဲ့ graph editor ကြောင့် graph editor ထဲမှာဆိုလို့ရှိရင်ကျွန်တော် speed graph value graph ဘယ်လိုမျိုးအသုံးပြုရလဲဟုတ်ပြီနော်ဒီကြောင်းရတွေကိုကျွန်တော်ကသင်ကြားမှာဖြစ်ပါတယ်ပြီးဆုံး29မှာကျတော့ကျွန်တော်ဒီ bouncing ball simple animation ပြုလုပ်တဲ့ project တွေကိုကျွန်တော်ပြုလုပ်ရမှာဖြစ်တယ်ဒီ project တွေကကျတော့ကျွန်တော်ခုပြထားတဲ့ပုံစံတိုင်းပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့ episode 30မှာကျတော့ကျွန်တော်ဒီ bouncing ball animation project လေးတွေပြုလုပ်တဲ့နောက်တစ်ပိုင်းဖြစ်တယ်ဒီ project 2မှာဆိုလို့ရှိရင်အပြင် real world မှာဖြစ်နေတဲ့အရာဝတ္ထုတစ်ခုဟာ rotate ဖြစ်သွားတဲ့အချိန်မှာဘယ်လိုမျိုးဖြစ်နိုင်လဲဆိုတဲ့အကြောင်းအရာလေးတွေကစနည်းနည်းလေးကျွန်တော် beginner level ဆိုပေမဲ့ advanced level အထိကိုကဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်ကိုယ့်ဘက်ကိုလမ်းဆက်လျှောက်တတ်အောင်လို့ဒီ project ကိုကျွန်တော်ထည့်ပေးထားခြင်းဖြစ်ပါတယ်အဲ့တော့ episode 31မှာဆိုလို့ရှိရင် puppet to animation ပြုလုပ်တဲ့ပုံစံလေးတွေကိုလေ့လာမှာဖြစ်တယ် episode 32မှာကျတော့ကျွန်တော် flat animation project တစ်ခုကိုပြုလုပ်ကြမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ session number 4ကကြတော့ exporting ပြုလုပ်တာတွေကျွန်တော်တို့ဒီ after first day ကနေပြီးတော့ exporting ပြုလုပ်တဲ့ပိုင်းရဲ့နောက်တစ်ပိုင်းကကြတော့ကျွန်တော်တို့ media encoder အသုံးပြုပြီးတော့ export ပြုလုပ်တဲ့အချိန်မှာဘာတွေကိုသတိထားမလဲဆိုတဲ့အကြောင်းအရာကိုသင်ပေးထားခြင်းဖြစ်ပါတယ်โอเคเนาะအဲ့တော့ဟုတ်ပြီကျွန်တော်ဒီ project လေးကိုကျွန်တော်ကအတူတူကြည့်ကြည့်မယ်ဆိုလို့ရှိရင် after first day မှာကျွန်တော်ဒီလို project လေးတွေကိုအတူတူ live လုပ်ရမှာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင် bouncing ball animation နဲ့ပတ်သက်ပြီးတော့ reflective ဖြစ်နေတဲ့ပုံစံမျိုးလေးကိုကျွန်တော်ပြုလုပ်ကြမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဘောလုံးပြုတ်ကျနေချိန်မှာ shadow လေးကအကြီးသေးလေးကပြောင်းလဲနေဒါအောင်ဘယ်လိုမျိုးပြုလုပ်လဲပေါ့နော် parent link နဲ့ပြန်ချိန်ပြီးတော့ကျွန်တော်ပြုလုပ်တယ် ground ကိုလည်းကျွန်တော်က animation ပေးထားတယ်ဘောလုံးကအောက်ကျသွားတဲ့ချိန်မှာလည်းအောက်ကိုထိတယ်ဆိုရဲ feeling မျိုးလေးကိုရအောင်လည်းပေးထားတယ်ဟုတ်ပြီနော်အဲ့တော့ဒီလို project လေးတွေကိုကျွန်တော်ပြုလုပ်မယ်အဲ့တော့ထားမှာတော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ဂိုးတိုင်ဘေးနားမှာရှိနေတဲ့မြက်ခင်းလေးတွေကိုအယောင်ပြောင်းခြင်းတယ်ဗျာအဲ့တော့ဘယ်လိုအယောင်ပြောင်းမလဲဆိုလို့ရှိရင်ကျွန်တော်က shy guide ထဲမှာဖွက်ထားတဲ့ layer လေးတွေရှိတယ်ဒီလိုကြောင့်မို့ကျွန်တော် shy guide လေးကိုပြန်ပြီးအုံပေးလိုက်မယ်အဲ့တော့ grass layer လေးကိုကျွန်တော်တို့အကုန်လုံး select ပေးပြီးတော့သူ့ရဲ့ fade color မှာဒီမှာကျွန်တော်မြက်ခင်းရောင်လေးကိုကြိုက်တဲ့အယောင်ပြောင်းလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အဝါရောင်ပုံစံမျိုးလေးကျွန်တော်ပြောင်းပေးထားလိုက်မယ်ဒီလိုပုံစံမျိုးလေးကျွန်တော်ပြောင်းပေးထားလိုက်မယ် okay နှိပ်လိုက်မယ်ပြီးရင်ကျွန်တော် shy guide လေးနဲ့ပြန်ပြီးတော့ဖွက်ထားလိုက်မယ်ကျွန်တော်ရဲ့ project ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီလို project files တွေကိုသင်တန်းသားအနေနဲ့ရမှာဖြစ်ပြီးတော့ကျွန်တော်နဲ့အတူတူဘေးချင်းရှင်ပြီးတော့ဒီမှာပေါ့နော်ဒီနေရာမှာကျွန်တော်ကကျင့်မယ်ဒီဘက်မှာကိုယ် composition တစ်ခုတည်ဆောက်ပြီးတော့ထပ်ကျင့်မယ်ဒီလိုပုံစံမျိုးအနေနဲ့လေ့လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ project တွေအများကြီးပါတယ်ကိုယ့်ဘာကိုပြုလုပ်ရမယ့်အကြောင်းအရာတွေဖြစ်တယ်ကျွန်တော်လည်းသေချာရှင်းပြပေးထားပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ after first for beginners သင်တန်းမှာဘာတွေသင်ပေးထားမလဲဘယ်လိုမျိုးကျွန်တော်တို့ဒီ project files တွေ plugin တွေ software တွေရမလဲရှင်းနေသိသွားမယ်နားလည်သွားမယ်ခိုးဆောက်လိုင်းတွေကိုလည်းအကျဉ်းဝင်ရှင်းပြပေးခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့သေချာနားလည်မယ်လို့ထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်သင်တန်းမှာပြန်လဲစုံတွေ့ကြမယ်အားလုံးပဲ good luck see you guys